မင်္ဂလာပါ Grade 11စနေဟောင်းဇီဝဗေဒရဲ့အခန်း1အပိုင်း9ကနေကြိုဆိုလိုက်ပါတယ်အပိုင်း9လေးကတော့အကြောင်းသုံးစာအုပ်မှာစာမျက်နှာနံပါတ်29ကနေ29အထိကိုလေ့လာမှာဖြစ်ပါတယ် fertilization အကြောင်းကိုလေ့လာတော့မယ် fertilization ဆိုတာတရေအောင်ခြင်း chapter 2မှာအပိုင်း3ပိုင်းပါတယ်နော် flower pollination fertilization flower ပန်းပွင့်နေအကြောင်းကိုလေ့လာတယ်နောက် pollination ဝန်းမုံကူးခြင်းကိုလေ့လာခဲ့ပြီးအခု fertilization တရေအောင်ခြင်းကိုရောက်သွားပြီတရေအောင်နေဆိုတာရှင်းပါတယ်ဖိုလိန်ဆဲနဲ့မလိန်ဆဲနဲ့ပေါင်းဆက်ခြင်းကတရေအောင်ခြင်းအဖိုးနဲ့အမနဲ့ပေါင်းဆက်ခြင်းဟာတရေအောင်ခြင်းဖြစ်တယ်ဖိုလိန်ဆဲကို female gamete လို့ male gamete လို့ခေါ်မယ်မလိန်ဆဲကို female gamete လို့ခေါ်မယ်ဖိုလိန်ဆဲနဲ့မလိန်ဆဲနဲ့ fuse ပေါင်းဆက်ခြင်းဟာ fertilization တရေအောင်ခြင်းဖြစ်တယ်အဲ့တော့ fertilization ဖြစ်စဉ်အတော်အတွင်းမှာ female gamete အကြောင်းလေ့လာရမယ် male gamete အကြောင်းကိုလေ့လာရမယ်နောက် changes after fertilization တရေအောင်ပြီးနောက်ပြောင်းလဲမှုတွေအကြောင်းကိုလေ့လာကြရမယ်အဲ့တော့ဆက်ကြည့်ရအောင် fertilization ဆိုတာက is the fusion of the male and female gamete male gamete နဲ့ female gamete နဲ့ပေါင်းဆက်ခြင်းဖြစ်တယ် female gamete နဲ့ male gamete မှာအပင်မှာ female gamete အကြောင်းကိုလေ့လာရအောင်အပင်မှာ female gamete က fertilization က female gamete ထဲမှာပဲ take place ဖြစ်ပွားမယ်အပင်မှာ female gamete မလိန်ဆဲovary တဲက ovule ထဲမှာရှိမယ် ovary ဆိုတာအသီးလောင်းလေး ovule ဆိုတာအစေလောင်းအသီးလောင်းလေးထဲမှာအစေလောင်းလေးတွေကိုအလုံပိတ်ထားတယ်အစေဖြစ်မဲ့အစေလောင်းလေးတွေကအသီးဖြစ်မဲ့အသီးလောင်းရဲ့အတွင်းထဲမှာအလုံပိတ်ထားတယ်အဲ့ဒီထဲမှာ female gamete ရှိမယ်အဲ့တော့ fertilization က take place inside fertilization take place inside the ovary inside which is the female gamete female gamete တည်ရှိတဲ့ ovary ရဲ့အတွင်းထဲက ovule ထဲမှာဖြစ်ပွားမယ် one or many ovule ovule လေးတွေတစ်ခုသို့မဟုတ်အများကြီးအစေလောင်းလေးတွေကတချို့မှာတစ်ခုတည်းလာပါမယ်တချို့မှာအစေတွေအများကြီးပါတယ်ဒါကြောင့် one or many ovule အဲ့ဒါတွေကအစေလောင်းလေးတွေကို are found attached to the one or many ovule are found attached to the inner wall of the ovary ovary ရဲ့အတွင်းနံရံမှာချိတ်တွယ်နေတာကိုတွေ့ရမယ်ချက်ကျိုးလေးအပြင်ချိတ်တွယ်နေတယ် by means of funicle အဲ့တော့ပုံလေးကိုကြည့်ရအောင်ပုံလေးထဲကပုံလေးမှာ ls of ovule ပုံလေးရှိလိမ့်မယ်အဲ့ ls of ovule ပုံလေးကဒီ ls of ovule ပုံလေးမှာကြည့်လိုက်မယ် funicle ဆိုတာလေးလိုက်ကြည့်လိုက်မယ်ပုံလေးမှာဘယ်ဘက်ကပုံဆိုလဲအောက်ဆုံးမှာ funicle ဆိုတာလေးပါတယ်ချက်ကျိုးလေးအဲ့ဒါလေးက ovary ရဲ့နံရံမှာတွားပြီးချိတ်တွယ်နေတယ်ညာဘက်ချမ်းအပုံလေးမှာဆိုလို့ရှိရင် funicle လေးကအပေါ်ကိုရောက်သွားမယ်အထက်ကိုထောင်းထားတယ်အောက်ကိုစိုက်နေတာပဲကွာမယ် funicle လေးကိုမြင်သာအောင်ပြထားတယ်အဲ့တော့ချက်ကျိုးလေးပါမယ်အဲ့ချက်ကျိုးလေးနဲ့ ovary ရဲ့နံရံကိုချိတ်တွယ်ထားမယ်နောက်ဒီ ls of ovule ပုံလေး longitudinal section of ovule ပုံလေးကိုပုံမဆွဲခင်မှာအသေးစိတ်ကလေးကိုကြည်ရင်းနဲ့ဒီအကြောင်းအရာလေးကိုမှတ်ရင်းနဲ့ကြည့်ထားမယ် ls of ovule ပုံလေးမှာ body of the ovule ရဲ့ကိုယ်ရည်ကြီးတစ်ခုလုံးကိုနာမည်က nucellus လို့ခေါ်မယ်အဲ့ nucellus ကလေးကို one or two layer of integments အစေခွန်လောင်းလေးတစ်လွှာသို့မဟုတ်နှစ်လွှာကဖုံးအုပ်ထားမယ်အစေခွန်လောင်းလေးတစ်လွှာသို့မဟုတ်နှစ်လွှာကဖုံးအုပ်ထားမယ်အဲ့တော့ ls of ovule ပုံလေးကိုသေချာကြည့်လိုက်မယ်ပုံလေးမှာအလေတဲ့မှာဘဲဥပုံအလုံးကြီးရှိတယ်အဲ့ဒီအလုံးကြီးက embryo sac 38အဲ့ဒီဘဲဥပုံအလုံးကြီးရဲ့အပေါ်မှာနောက်ထပ်အလွှာလေးတစ်လွှာဆွဲထားတယ်ဒီဘဲဘဲချမ်းအပေါ်မှာဆိုထဲထဲမှာဆဲကွက်ကလေးတွေအများကြီးနဲ့အပြာနုရောင်နယ်ပယ်လေးဆွဲထားတယ်အဲ့ဒါကြီးကbody of the ovule nucellus body of the ovule nucellus ovule ရဲ့ကိုယ်ရည်ကြီးဖြစ်တယ်အဲ့ဒီ ovule ရဲ့ကိုယ်ရည်ကြီးအတွင်းထဲမှာဘဲဥပုံ embryo sac လေးပါတယ်အဲ့ဒီ ovule ရဲ့ကိုယ်ရည်ကြီးကိုအပြင်ကနေပြီးတော့ integments လို့ခေါ်တဲ့အစေခွန်လောင်းလေးတစ်လွှာသို့မဟုတ်နှစ်လွှာဖုံးအုပ်ထားတယ်ပုံမှာနှစ်လွှာဆွဲထားတယ်အဲ့ဒီ integment လို့မြားထိုးထားတဲ့အစေခွန်လောင်းလေးနှစ်လွှာဆွဲတဲ့အခါမှာတရေအိတ်ရဲ့အောက်ခြေမှာဆက်မသွားဘဲနဲ့အပေါက်ကလေးခြံခဲ့တယ်အစေခွန်လောင်းလေးနှစ်လွှာဆွဲတဲ့အချိန်မှာအပေါက်ကလေးခြံခဲ့တယ်အဲ့ဒီခြံခဲ့တဲ့အပေါက်ကလေးကို
micropine တရေပေါက်လို့ခေါ်မယ်အဲ့တော့ပုံလေးကိုတေချာကြည့်မယ် level လေးတွေမှတ်ထားမယ်အစေခွန်လောင် intagment တစ်လွှာသို့မဟုတ်နှစ်လွှာဆွဲတဲ့အခါမှာခြံခဲ့တဲ့အပေါက်ကို micropine တရေပေါက်လို့ခေါ်မယ်တရေပေါက်ကလေးခြံထားခဲ့တဲ့ intagment now body of the ovule ရဲ့ကိုယ်ရည်ကြီးကို nucellus ထဲမှာဘဲဥပုံ embryo sac ကလေးပါမယ်အဲ့တော့စာလေးကိုဆက်ပြီးတော့ကြည့်ရအောင်အဲ့ဒီဘဲဥပုံ embryo sac ကလေးရဲ့အတွင်းထဲမှာ nucleus လေး8လုံးပါမယ်ဘဲဥပုံ embryo sac ထဲမှာ nucleus လေး8လုံးပါမယ်အပေါ်ဆုံးမှာ3လုံးအောက်မှာ3လုံးအလယ်မှာ2လုံးပါမယ်အောက်3လုံးထဲကအလယ်ကအကြီးဆုံးအလုံးက axel မာမျိုးဥဖြစ်မယ်ဘေး axel ရဲ့ဘေးတစ်ဖက်တစ်ချက်ကနှလုံးက synergist အကူဆဲတွေဖြစ်ကြမယ်အလယ်တဲ့ကအလုံးလေးနှလုံးက polar ဝစ်ဆန်နှလုံးဖြစ်တဲ့ two polar nuclei now axel နဲ့မျက်နှာချင်းဆိုင်မှာထိပ်ဆုံးမှာလည်းထိပ်စွန်းဆဲ3လုံးရှိမယ်အဲ့ဒီ3လုံးကို antipodal cells လို့ခေါ်မယ်အလဲ at the centers of the embryo sac ရဲ့အလဲ center ကနှလုံးက two polar nuclei အဲ့တော့ဒီ8လုံးလေးရဲ့နေရာလေးတွေကိုမှတ်မိမယ်နော်အဲ့တော့ embryo sac ထဲမှာ nucleus က8လုံးပါမယ်ဒါလေးက female ဂမိရဲ့အကြောင်းလေးဖြစ်တယ် female ဂမိကို ls of ovule ပုံလေးကိုတေချာလေးကြည့်ပြီးတော့ဆွဲထားမယ်အဲ့တော့အပင်မှာ female ဂမိလေးအကြောင်းကိုလေ့လာပြီးသွားတဲ့အခါမှာ male ဂမိလေးလေ့လာရအောင်ဖိုလိန်ဆဲလေးအကြောင်းလေ့လာရအောင်ဖိုလိန်ဆဲလေးကအန်တာတွေကပိုလန်ဝတ်မုံအိတ်ထဲကဝတ်မုံတွေရဲ့အတော်အတွင်းမှာအပင်ရဲ့ဖိုလိန်ဆဲ male ဂမိလေးရှိမယ်ပိုလန်ပုံလေးကအဝိုင်းလေးဆွဲရတယ်အဲ့ဒီအဝိုင်းလေးပိုလန်ပုံလေးမှာ level လေးတွေကပါတဲ့ level လေးတွေကမာမျိုးဥပုံဆွဲတဲ့အခါမှာ level နဲ့မှားတတ်တယ်မာမျိုးဥပုံက chapter 10မှာပါမယ်မာမျိုးဥကလည်းအလယ်မှာ nucleus တစ်လုံးပါတယ်ပိုလန် grain ကလည်းအလယ်မှာ nucleus တစ်လုံးပါတယ်အပြင်ဘက်ကအလွှာလေးတွေရဲ့ level ကကွဲသွားမယ်အပြင်ဘက်ကပိုလန် grain ရဲ့အပြင်ဘက်ကအလွှာလေးကိုouter wall လို့ခေါ်တယ်outer wall လေးကိုပြင်ပအလွှာ exine လို့ခေါ်မယ် external ဆိုတာပြင်ပလေเนาะ exine လို့ခေါ်မယ်အဲ့ဒီ exine လေးက tough မာကြောတယ်နောက်ပြီးတော့တချို့ဆိုလို့ရှိရင် spinous အောက်ကိုချွန်ထက်တဲ့အတက်ကလေးတွေစုကျွန်အတက်ကလေးတွေနဲ့ကာကွယ်ထားတယ်အဲ့တော့ပိုလန် grain ရဲ့အပြင်ခွင်လေးကမာကြောတဲ့ချွန်တက်တဲ့စုကျွန်လေးတွေနဲ့အတက်ကလေးတွေနဲ့ကာကွယ်ထားတယ်မာမျိုးဥပုံလေးမှာ chapter 10ရဲ့စာမျက်နှာနံပါတ်110မှာတွားကြည့်လို့ရမယ်စာမျက်နှာနံပါတ်110ပုံနှိပ်ထဲကမာမျိုးဥပုံလေးရဲ့အပြင်ကအလွှာလေးကတော့တုံလေးနဲ့အကျဲလေးလိုအမေးပါလေးဖြစ်တယ်အဲ့ဒါလေးကိုနှိုင်းရှင်ပြီးမှတ်ထားမယ်ဒါပေမဲ့မှားစရာတော့မရှိပါဘူးခုချိန်ထိ bio မေးခွန်းထဲမှာနံပါတ်တွေကတရစ်သေးပဲရှိပါသေးတယ်နံပါတ် A ဆိုရင် chapter 1 2 3 4နံပါတ် B ဆို chapter 5နံပါတ် C ဆိုလို့ရှိရင် chapter 6အဲ့လိုမျိုးသူ့ဟာသူတရစ်သေးရှိသေးတယ်ပေါ့နော်ခုချိန်ထိမေးခွန်း format မပြောင်းသေးဘူးနံပါတ် D ဆိုလို့ရှိရင်7 or 8နံပါတ် E ဆိုလို့ရှိရင်9 or 10အဲ့တော့ကြတော့တေချာတာက chapter 10ဆိုရင်တေချာပေါက်နံပါတ် E မှာလာမယ်ဒီမေဂမီလေးက1 2 3 4ထဲမှာပါတဲ့အတွက် chapter နံပါတ် A မှာပါမယ်အဲ့တော့နံပါတ်ကလေးတွေနဲ့အခန်းနဲ့တော့လွဲစီခုချိန်ထိပုံကြာပန်းကြာဒီတိုင်းလေးပဲမေးတော့မယ်ရှိပါသေးတယ်မေးခွန်းဟောင်းကတော့เนาะအဲ့တော့အတွင်းခွင်လေးကို intine လို့ခေါ်မယ်အတွင်းခွင်လေးကတော့ soft and thin နူးညံ့ပြီးတော့ပါလွှာပါတယ်အဲ့ဒီအပြင်ခွင်လေး exine လေးမှာ weak spot အပြောက်ကလေးသေးသေးလေးရှိတယ်အဲ့ကောင်လေးက jumbo သတိပေါက်ကလေးဖြစ်တယ်ဒါလေးကမေဂမိရဲ့အကြောင်းမေဂမိကိုမှတဆင်ချင်းပိုလန်ကျူလေးပိုလန်လေးအညှောင်းထွက်သည်ထိကြည့်ရအောင် at the time of pollination ဝင်းမုံကူချိန်ရောက်ပြီဆိုလို့ရှိရင် stigma ရဲ့မျက်နှာပြင်က viscous ချွဲပစ်စေးကပ်လာတယ် sticky substance စေးကပ်တဲ့အရာဝတ္ထုတွေနဲ့အတူချွဲပစ်လေးဖြစ်လာတယ်အဲ့တော့ချွဲပစ်လေးဖြစ်လာတဲ့အတွက်ကြောင့်မို့လို့သူက stimulate လှုံ့ဆော်ပေးတယ်ပိုလန်လေးကို germinate အညှောင်းပေါက်ဖို့အတွက်လှုံ့ဆော်ပေးပါတယ်
just before pollination ဝန်းမုံကူးကန်နေရောက်ပြီဆိုလို့ရှိရင် nucleus လေးကအထဲထဲမှာတစ်လုံးနဲ့ရှိတာနေပြီးတော့ into two နှလုံးကွဲသွားတယ်ကျု nucleus နဲ့ generated nucleus ဆိုပြီးတော့နှလုံးကွဲသွားမယ်ကျု nucleus က on pollination ဝန်းမုံကူးချိန်မှာဆိုလို့ရှိရင်ပိုလန်လေးကအညှောက်ပေါက်ဖို့အစပြုလာတယ်ပထမအဆုံးစပြီးအညှောင်လေးစထွက်လာပြီဆိုလို့ရှိရင်သူ့ရဲ့မျက်နှာပြင်မှာရှိတဲ့ intine အတွန်းလွှာလေးကို protrude တိုးထွက်ကြတယ်တိုးထွက်ပြီးတော့သူတို့the jumbo လေးကအိတ်ဇန်းရဲ့မျက်နှာပြင်မှာရှိတယ်အိတ်ဇန်းရဲ့မျက်နှာပြင်မှာရှိတဲ့ jumbo လေးကိုဖြတ်ပြီးတော့ intine လေးကိုတွန်းထွက်လာရတယ်ထွက်လာပြီးတော့ elongate ရှည်လာတယ်ရှေးလာပြီးတော့ပိုလန်ကျုဆိုတဲ့အညှောင်လေးထွက်လာတယ်အဲ့ဒီအညှောင်လေးကဝန်းမုံခံပေါ်မှာရှိတာဖြစ်တဲ့အတွက်အထဲထဲကိုဝင်ဖို့အတွက်အဲ့ဒီကျု nucleus လေးဥဆောင်လာတဲ့ပိုလန်ကျုလေးရဲ့ထိပ်ဖြားမှာကျု nucleus လေးကဥဆောင်လာတယ်နော်သူ့ရဲ့နောက်မှာတော့ generated nucleus လေးကလိုက်လာတယ်အဲ့ဒီပိုလန်ကျုလေးက stigma ရဲ့မျက်နှာပြင်ကို penetrate ထိုးဖောက်ဝင်ရောက်ရတယ်ထိုးဖောက်ဝင်ရောက်ပြီးတော့မှ grow down the stem တစ်လျှောက်ကိုကြီးထွားလာတယ် stem တစ်လျှောက်ရှည်လာပြီးတော့ကြတော့နောက်ဆုံးပိတ်တော့ ls of ovule ရဲ့အတွင်းထဲမှာရှိတဲ့ embryo ဆက်ထဲကို finally နောက်ဆုံးမှာ reach ရောက်သွားသည်ထိတိုင်အောင်ရှည်လာတယ်အဲ့ဒီအချိန်မှာနောက်ကလိုက်လာတဲ့ generated nucleus လေးကမေးခမိနှလုံးအဖြစ်ကွဲသွားတယ်အဲ့တော့အပင်မှာဖိုလိန်ဆဲကနှလုံးဖြစ်နေတယ်နောက်ကလိုက်လာတဲ့ generated nucleus လေးကမေဂမိနှလုံးအဖြစ်ကွဲသွားပါတယ်အဲ့တော့ဒီမှာဆက်ပြီးတော့ကြည့်အောင် germinated pollen grain ပုံလေးကိုတော့ဆွဲရမယ် germinated pollen grain ပုံလေးတွေကိုဆွဲထားမယ်အပင်မှာမေဂမိဆိုလို့ရှိရင်အန်တာတဲကပိုလန်ထဲမှာရှိမယ်အဲ့ဒီပိုလန်လေးကဝန်းမုံကူးချိန်မှာဆိုလို့ရှိရင်အထဲထဲမှာရှိတဲ့ nucleus လေးတစ်လုံးကနေနှလုံးစကွဲသွားမယ်ကျု nucleus နဲ့ generated nucleus ကျု nucleus လေးကအညှောင်လေးပေါက်လာမယ်အညှောင်လေးရဲ့ထိပ်ဖြားကနေဥဆောင်ပြီးတော့ရှည်အောင်လှုပ်သွားမယ်မယောင်မချင်းသွားမယ်နောက်ကနေပြီး generated nucleus လေးကလိုက်လာတယ်လိုက်လာပြီးတော့ ovule တွေကိုရောက်ခန့်နေတဲ့အချိန်မှာသူကမေဂမိနှလုံးအဖြစ်ကွဲထွက်သွားမယ်မေဂမီလေးနှလုံးကွဲသွားမယ်အဲ့တော့ဒီသင်ခန်းစာရဲ့အနှစ်ချုပ်အနေနဲ့ဖိမေဂမီနဲ့မေဂမီရဲ့အကြောင်းလေးတွေသိသွားကြပြီဖိမေဂမီဆို ls of ovule ပုံကိုဆွဲရတယ်မေဂမီဆိုလို့ရှိရင် pollen grain ပုံကိုဆွဲရမယ်အဲ့တော့ practice question လေးအနေနဲ့ဒီလေ့ကျင့်ခန်းလေးတွေကိုလေ့ကျင့်ခန်းစာအုပ်ထဲမှာချဖြည့်ထားမယ်နော်နံပါတ်1ကလေးကတော့ state the structure of ovule ရဲ့ဖွဲ့စည်းတည်ဆောက်ပုံကိုဖော်ပြခိုင်းတယ် with relevant diagrams အဲ့တော့ပုံဆွဲရမယ်စာရေးရမယ်female ကမိရဲ့အကြောင်းကိုပုံဆွဲရမယ်စာရေးရမယ်နောက်နံပါတ်2ကလေးကတော့ draw and label the process of germination of pollen grain အဲ့တော့ pollen grain အညောင်းပေါက်ပုံအစစ်စစ်လေးပုံလေးပုံလေးရှိရဲလေးလုံးလေးဆွဲရတယ်အဲ့ဒါလေးဆွဲမယ် germinated pollen grain ပုံလေးဆွဲရမယ်ပြီးလို့ရှိရင် also describe the explanation of this process အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ရှင်းပြရမယ်အဲ့တော့မေဂမိအကြောင်းကိုပုံဆွဲစာရေးရမယ်ဒါလေးကိုလေ့ကျင့်ခန်းစာအုပ်ထဲမှာချဖြည့်ထားမယ်နော်ခုလိုသင်ခန်းစာလေးကိုအားစိုက်ပါစိုက်အဆုံးထိလိုက်ပြီးလေ့လာပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်သင်ခန်းစာတွေမှာပြန်ဆောင်ကြရအောင်နော်